ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရဲ့အသက်၄၀ကိုနှစ်မြောက်မွေးနေဝဲကိုအောက်တိုဘာလ၁၈ရက်၂၀၁၉ခုနှစ်အင်္ဂါနေ့မနေ့ပိုင်းကရန်ကုန်မြို့မရန်ကုန်မြို့နယ်တမိုင်းမြို့မှာဘုံတော်ကြီးကျောင်းတိုင်းမှာကျင်းပခဲ့ပါတယ်။ နှစ်ချေလမြထောင်တန်းကြခံနေရတဲ့ကာယကင်ရှင်အနေနဲ့ဒီမွေးနေ့ဝဲကိုကိုယ်တိုင်ကိုကြပါဝင်ဆွေးနွေးနိုင်ခြင်းမရှိပေမဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အပါဝင် NLD အဖွဲ့ဝင်ခေါင်းဆောင်များတိုင်းရင်းသားပါတီအချို့ပါဝင်ရွေးကောက်ဖွဲ့ဝင်နိုင်ငံရေးပါတီတွေကခေါင်းဆောင်များနိုင်ငံရေးတက်ကြွလှုပ်ရှားသူများနဲ့ဂီတပညာရှင်များကလည်းကိုမင်းကိုနိုင်ကိုဂုံပြူတဲ့အနေနဲ့ဒီပွဲကိုတက်ရောက်ခဲ့ကြပါတယ်။ ဒီမိုကရေစီခေါင်းဆောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အထွေထွေအတွင်းမှဒေါ်အောင်ဆန်းစုကြည်ကအေးတေတော်အနေနဲ့အမာစကားပြောကြရမှာပထမဦးဆုံးကိုမင်းကိုနိုင်ကိုမွေးထုတ်ပေးခဲ့တဲ့အခက်ခဲတွေကြားထဲမှာကြိုးစားထောက်ပံ့ကူညီပေးနေတဲ့မွေးနေ့ချင်းရဲ့မိသားစုဝင်တွေကိုကျေးဇူးတင်တယ်လို့ပြောကြားတော်ခဲ့ပါတယ်။ဒီပွဲဟာကိုမင်းကိုနိုင်ရဲ့မွေးနေ့ဝယ်ဆိုတဲ့အပြင်ကိုနိုင်ငံရဲ့
ဘုမေကနာရဲ့ဝင်းနေမှာဘုမေကနာရဲ့မိသားစုကိုပြုချင်ပါတယ်ဒီလိုသားပြောက်ကိုကျွန်တော်ပြောင်းများစွာထောက်ပံ့ကြတာထောက်ခံကြတာဒီလိုဖြစ်စီကျိုးစီပေါင်းပြီးတော့ဒီပြည့်မိသားစုကိုကျွန်တော်ကျေးဇူးတင်ရင်ကိုပြောပြရတယ်ကျမတို့တော့ပြောချင်တာကတော့ညီညီဟာအရင်ကရင်ကျင်းသားများအားလုံးလူမြောက်ရေးကိုပြုလို့ကျင်းပါတယ်ပြည့်ပါတယ်အဲ့တော့ကျမတို့ဟာကြာဟာလူမြောက်ရေးကိုဥတည်ပြီးတော့ကျင်းပါတယ်ပ
지금은 아, 뛰어.
마자데미가 담마다의 룬냥 챈당쾌 아멘야 타운테가 룬라게레 루슌노자가나가 아쨍당테마 고메고나이네 두네게야신가 고메고나이 욕케레 갑야드봉네 고메고나이 쎼쏘케레 뜨친드봉고 욧쏘뻬비 뚜뜨응게신예 므웨네 렛상어피 룬냥 챈당쾌 삐제로바레루 담마다지고 따이뚱뻬소떠케바데레 ကိုမင်းကိုနိုင်မွေးနေဘွဲကိုတက်ရောက်လာတဲ့မဖြူဖြူသင်းမင်းထင်ကိုကိုကြီးဇေယတော်အနက်ကရရရချမ်းတို့ကလည်းကိုမင်းကိုနိုင်နဲ့ကြင်ရှိနေသေးတဲ့နိုင်ငံရဲ့အကျဉ်းသားတွေနဲ့ပတ်သက်ပြီးသူတို့ရဲ့ခံစားချက်တွေအမြင်တွေကိုအခုလိုပြောဆိုတော်ခဲ့ပါတယ်။မွေးနေမှာပေါ့နော်။အဲတခြားသူတွေနဲ့မတူဘဲနဲ့သူကသူတို့ကြားကြားလေးကျင်းပါမွေးနေရှင်မရှိဘဲနဲ့ကျင်းပါ။ဒါပေမဲ့မတို့ဒီနိ
အားလုံးပဲဒီလိုမျိုးပေါ့နော်ဒီလိုမွေးနေ့လေးမှာတို့အများကြီးစုံကြတယ်သူတို့ဒီလိုမွေးနေ့ပေါ်နေ့မှာအားလုံးနဲ့တို့ပြောရှင်နေ့ကျမှာတယ်ဒါပေမဲ့အဲ့လိုအခြေအနေဖြစ်ခဲ့တယ်ဒါပေမဲ့တို့အားလုံးအများဆုံး
ကိုမင်းကိုနိုင်မွေးနဲ့အထိမ့်မဲ့ဒါနာပြုတဲ့အနေနဲ့စေတနာရှင်တွေစာအုပ်တိုက်တွေကလူဒန်းနဲ့စာအုပ်ပေါင်း1046ကာလတန်ဖိုးကျက်26ခုကညမနိုင်ငံတဝန်းလုံးမှာရှိတဲ့အကျဉ်းတောင်၄၀ခုကအကျဉ်းသားတွေအတွက်လူဒန်းတော်မဲလို့သိရကြပါခင်ဗျာ။